အားလုံးလည်းအပေးဖြစ်တယ်ကိုကလည်းအားနေပြီးတော့ motivation motivate လေးဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟိုဘယ်ဟာမှဆိုရင်မန်းချက်လေးရှိမှပို့စ조사ရတာပါเนาะအဲ့အတွက်အစ်စ်တွေတိတ်နေရမရဘူးဒါပေမဲ့ဒီနှစ်ပိုင်းကတော့အစ်စ်တွေနေရအများကြီးရလာတယ်ပေါ့เนาะအဲ့ဒါအစ်စ်တွေကိုလည်းနေရပေးတဲ့အတွက်အဲဒီနောက်ပိုင်းပို့ပြီးတော့အားရှိတယ်ပို့조사ရလူငယ်တွေပေါ်လာမယ်လို့ကျွန်တော်ကတော့အဲယုံကြည်ပါတယ်အဲဒီနေ့ကတငယ်ချင်းတွေလည်းအဲလှုပ်တူလှုပ်တဲ့တငယ်ချင်းတွေပေါ့နော်ကျွန်တော်နုပညာမွန်မိုက်တက်ဖြစ်တော့အဲကျွန်တော်ထုတ်လို့ရလေတငယ်ချင်းတွေလည်းအတူတူလာကြမှာဆိုတော့လာဖြစ်တာဟုတ်ကဲ့နည်းနည်းရှိသွားတယ်ကဲအဲဒီဟိုခင်းသွားဖြစ်တဲ့နေ့တွေဆိုတက်ဖြစ်ပါတယ်ရှိရင်တော့လေအတွေ့အကြုံအများရတယ်ပေါ့နော်တွေ့အကြုံရတယ်ပြီးတော့ဒီလာတဲ့ဟိုလာတဲ့တငယ်ချင်းတွေလည်းအများအားပြန်ဆုံဖြစ်တယ်မဆုံဖြစ်တငယ်ချင်းတွေဆုံတယ်ပြီးတော့အားလုံးလည်းအပေးဖြစ်တယ်ကိုကလည်းအန်နေပြီးတော့ motivation motivate ဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဒီကိုရဲ့စက်တိုင်းတော့ motivate ဖြစ်တာဖြစ်ပါတယ်ဘလို့အားရှိလဲကိုအဟောနော်ပွဲရတော့တနေ့တစ်ခေါက်ပဲလုပ်တယ်ပြီးမြန်မာပြည်မှာလည်းတစုပဲပြီးတယ်ဗောနော်ပြီးတော့ဘာဖြစ်အများအားဟိုဟိုဘာလဲပို့စူးစမ်းခြင်းစိတ်ဖြစ်အောင်တော့အများအားတက်ဖြစ်အောင်စူးစမ်းပါတယ်ဒီကိုလည်းဒါစင်ဟောတက်ပြီးတော့အဲစုယူနိုင်လောက်တဲ့တရားကိုစူးစမ်းမယ်ဆိုတော့ motivate ကိုရအောင်ဟုတ်ကဲ့ပါဟိုဘယ်ဟာမှဆိုရင်မန်းချက်လေးရှိမှပို့စ조사ရတာပါเนาะအဲ့အတွက်အဲအားလုံးကတော်ကြတယ်เนาะအားလုံးကတော့အကောင်းဆုံး조사ကြတယ်အဲဒီမရသေးတဲ့လူရစေချင်တယ်ဒီကားတွေလည်းကျွန်တော်အကုန်တော့မကြည့်ဖြစ်တော့မပြောတတ်ဘူးဒါပေမဲ့မရသေးတဲ့လူတစ်တွေအဲတငယ်ချင်းတွေအကုန်ကြားစေချင်ပါတယ်ဟုတ်ကဲ့ဘယ်ကားလေးတော့ပို့ပို့ပြီးတော့အတင်းတက်ကြားရတယ်ကြားတော့အဲကျွန်တော်ကြည့်ဖြစ်တာတော့မနေ့ကပြီးသွားတဲ့အချိန်မှာတရေကားတွေများတယ်ဒီကောင်များဒီကားတွေထင်များရမလားမသိเนาะဒီကားတွေကလည်းပုံမှန်အဲရတတ်တယ်လေရတတ်တယ်ဒီကားရတတ်တယ်ဒီဟာလည်းကောင်းတယ်ကျွန်တော်မကြည့်ဖြစ်လိုက်တဲ့ကားလေးတွေမှာလည်းဟိုရစေချင်တဲ့ကားလေးရှိတယ်ဟိုဆက်လန်းလေးဆန်းလို့ပေါ့เนาะအဲကျွန်တော်လည်းမမှန်းတက်ဘူးဖေးရင်စရာလည်းမဟုတ်တာရောက်မှာရောက်မှာအပိမယ်ပေါ့เนาะဟုတ်ကဲ့ဒီကားကဒါဆန်တကားထဲမှာဒီနေ့တည်းတော်တော်များများပါကြတယ်ဒီပုံမှာတော့ဒီကိုတွေကိုဒါမျိုးပုံစူးစမ်းနေတူတယ်အားရှိတယ်အဲ့အစ်စ်တွေပါတာကတော့ဒါအားရစရာပေါ့နော်ကျွန်တော်တို့ပုံမှန်ကတော့အများအားဟိုအစ်စ်တွေတည်းတိတ်နေရမရဘူးဒါပေမဲ့ဒီနှစ်ပိုင်းကတော့အစ်စ်တွေနေရအများကြီးရလာတယ်ပေါ့နော်အဲ့ဒါအစ်စ်တွေကိုလည်းနေရပေးတဲ့အတွက်အဲဒီနောက်ပိုင်းပို့ပြီးတော့အားရှိတယ်ပို့စူးစမ်းတဲ့လူငယ်တွေပေါ်လာမယ်လို့ကျွန်တော်ကတော့အဲယုံကြည်ပါတယ်ဟုတ်ကဲ့အကင်းကတော့လက်ကြီးရပါတော့ဟုတ်ကဲ့ပို့တယ်ရောတို့ဆိုတော့ညနေရင်ခုံတာโอเคရှင်ကတော့အထူးခြားခုံတာကိုယ့်အတွက်ကတော့မရှိသေးပါဘူးသူများအတွက်ပဲခုံရတာတငယ်ချင်းတွေတော့အရင်ရစီခြင်းတယ်တချို့အဲလောက်တာအကောင်းတဲ့တငယ်ချင်းတွေကြာပြီတငယ်ချင်းတွေဆိုတော့ရစီခြင်းတယ်ဟောပေါ့ဘသူရရပြောပါဟောအကုန်လုံးရရပါစေဖြစ်နိုင်ရင်အားလုံးရစီခြင်းတယ်เนาะဒါပေမဲ့တစ်နှစ်တယောက်ပဲဆိုတော့ဒီနှစ်မပါလဲနောက်နှစ်ပေါ့ဟုတ်ပြီတက်တယ်ရောပေးတက်တဲ့ချိန်နဲ့ထပ်တူကြအောင်ကြာပါလားဗာလေးကျွပြောချင်တယ်ပေးတက်တဲ့ဟုတ်ကဲ့ဟိုအကယ်ဒမီဆိုတာကလည်းဒါဟိုကောမဒီကပေးတာပေါ့နော်ပရိသတ်ကလည်းအကယ်ဒမီကောမဒီကရွေးဖြစ်ဖြစ်မရွေးဖြစ်ဖြစ်ပေါ့နော်အကြောင်းမျိုးကြောင့်ပရိသတ်ကပေးတဲ့အဲစုကတော့ထိုက်တန်ရင်တော့ရပြီးသားပါလို့ကျွန်တော်အဲ့လိုပဲအကြံပေးချင်ပါတယ်